တို့ရမည်မောက်ထုံသူအချိန်နဲ့အချိန်ကားလျောက်ပြောင်းလဲရှင်သာနိုင်စွမ်းကလူသားတွေရဲ့ပင်ငူဗီဇာလို့ဆိုကြတယ်ပြောင်းလဲနေတဲ့အချိန်တွေပေါ်မှာလက်လျောညီထွေဖြစ်အောင်နေနိုင်တဲ့လူတွေကပူပြီးရှင်သာကြင်ရင်စမြဲပါတဲ့ဒါပေမဲ့တချို့လူတွေဟာအသက်ရှင်သန်ကြံရင်ရင်ထက်ပိုတံမိုးထားရတဲ့ပိုတံရုံးစင်တွေရတဲ့အရာတွေရှိနေမြန်မာရောကိုဆွဲလက်တံမိုးထားတဲ့အရာစီမှာကုတ်ကပ်ဖတ်ကြွရင်ဘဝကိုအဆုံးခံလိုက်တဲ့လူသားတွေလည်းရှိနေမြန်တယ်တချို့လူတွေရဲ့အဆွဲအလန်းဟာကြောက်စရာလည်းကောင်းသလိုအံ့ဩစရာလည်းကောင်းလှပါတယ်1930ပြည်လော်နေတွေတုန်းကပါဂျီတာလက်စတာဆိုတဲ့လူဟာအမေရိကန်ဘီတောင်ပိုင်းကျေးလက်ကရာသမားတစ်ယောက်ပေါ့သူ့မိဘတွေပိုင်တဲ့ရာမြေပေါ်မှာဝါဆိုင်တဲ့အလုံးနဲ့ပဲသူ့ဘဝကိုစားခဲ့ရသူသူငငယ်တုန်းကတော့ဖြူလွှတ်လွှတ်ဝါငွမ်းတွေကိုထုတ်ပေးတဲ့ဝါမင်းကြီးဟာသူတို့မိသားစုဘဝကိုဝမ်းဝါခါလာအောင်ဖြည့်ဆည်းပေးခဲ့တယ်သူလူလောကထဲမရောက်ခင်နှစ်ပေါင်းများစွာလုံးကတော့ဒီရမျိုးပေါ်မှာသူ့ဘိုးဘေးဘီပင်တွေကဆေးရွက်ကြီးပင်တွေစိုက်ပျိုးခဲ့ကြတဲ့ဆေးရွက်ကြီးစိုက်ရင်နှစ်တွေကြာလာတော့မြေစီဩဇာတွေခန့်ချောက်လာပြီးဆေးရွက်ကြီးအစားဖြစ်ထွန်းလွယ်တဲ့ဝါကိုပြောင်းလဲစိုက်ပျိုးခဲ့ကြတယ်ဘယ်အခြေကတည်းကဆေးရွက်ကြီးကနေဝါစိုက်ပျိုးရင်ဖြစ်သွားတယ်ဆိုတာဂျီတာမသိပေမဲ့သူ့မှတ်မိစအရွယ်ကတည်းကသူတို့ဒေသတကျော်လုံးမှာဝါစိုက်ခင်းတွေနဲ့ပြီးနှဲ့နေပါပြီဝါတွေစိုက်ကြပြိုးကြရင်ကမြေစီလွာပြုံးတီးတဲ့တန်ရာသီဥတို့ဖောက်ပြန်တဲ့တန်ကြောင့်ထင်းတလို့မဖြစ်ထောအကျွေးတွေနင်းနဲ့သူ့မိမပိုင်တဲ့ယာမီကိုမျိုးကတထေးတယောက်စီရောက်ချလဲရတယ်။သူလဲရာပိုင်ရှင်ဘဝကနေတထေးရဲ့တယင်းငါဘဝကိုရှော့ချသွားခဲ့တယ်။အလုံးသမောဘဝရောက်သွားခဲ့ပေမဲ့ယာမီကိုချစ်တဲ့စိတ်ဟာရော့မသွားခဲ့ပါဘူး။ရခင်ပိုင်ရှင်ဘဝတို့ကအတိုင်းသူ့ယာမီကိုလုံလောက်ဝိရိယနဲ့ထောင်ရဲ့ဆိုင်ပြုံးလျက်ပါပဲ။ဘလို့စူးစားတရင်ငါဘဝမှာသူချိတ်ကိုမမြဲခဲ့ဘူး။တထေးကစိုက်လို့ပြိုးလို့မကောင်းတော့တဲ့ယာမီကိုပြေးလိုက်တော့သူတို့မိသားစုလည်းအလုလဲမဲ့ဖြစ်သွားတော့တယ်။ဆက်မှုလုပ်ငန်းထွန်းကားလာတဲ့အမေရိကန်ပြည်ထောင်စုကြီးဟာဆက်ယူအလုယူတီထောင်သူတွေတစ်နှစ်တခြားပုံများလာခဲ့တယ်။တထေးကြီးတွေဟာမြေစီရောပျက်စီးနေတဲ့ယာမီကနေကိုထုတ်ဆက်ရုံတွေမှာရင်းနှီးမြုံနံတဲ့ဘဝကိုပျောက်ရွှင်ကုန်ကြတော့တယ်။မြေစီမြေနဲ့ပြက်သုံးကိုခံသွားလို့ဝါဆိုင်လို့မရတော့တဲ့မြေကိုပစ်ပြီးအသက်ရှင်နေရတဲ့ဘုအတွက်ယာသမားတော်တော်များများဆက်ရုံအလုသမဘဝဖြစ်ပြောင်းလဲခံယူလိုက်ရတယ်။ဒါပေမဲ့ဂျီတာတယောက်ကတော့ပုံဆုံးမြေဖြစ်ကြံခဲ့တဲ့ယာမီကိုပစ်ပြီးဆက်ယူလုံတောင်းဘဝဖြစ်ပြောင်းလဲဖို့ဘယ်တော့မှစိတ်ကူးသူမဟုတ်ဂျီမီပေါ်မှာဝါဆိုင်ဖို့အမျိုးမျိုးစူးစမ်းကြည့်တယ်မှန်ချဲနဲ့နန်းထွက်မကိုက်လို့ကျွေးတွေနင့်တီထဲနင်းလာခဲ့တယ်ကျွေးတွေမြောင်းလို့လို့ဘသူကမှသူ့ကိုကျွေးမပေးကြတော့မိသားစုမှာအငန်းငန်းအပြက်ပြန်ဖြစ်လာလို့သားသမီးတော်တော်များများကမျိုးကဆက်ယူလို့ရှိထပ်ပြီးသွားကြကုန်အခုတော့မိဩဇာမဝယ်နိုင်မျိုးစစ်မဝယ်နိုင်တော့ဘာဘာဘေးမှမဆိုင်ဖြစ်တော့တာအတော်ကြာခဲ့ပြီဒါပေမဲ့ဂျီတာကတော့ဂျီမီပေါ်မှာထွားချိုင်းတဲ့ဝါမင်းတွေအစီအရေးပေါက်လာဝါသီးတွေသီးဝါပွဲတွေဖွဲ့ဖွဲ့လို့ပွဲလာမယ်လို့အခုချိန်ထိယုံကြည်နေစေဝါဆိုင်ချီညွေဦးပေါ်ရောက်လာရင်ရှာခင်းတွေကိုမီးရှို့ထားတဲ့အနားနဲ့သူ့စိတ်တွေကြောက်ကြရဖြစ်မြဲမျိုးစစ်ဗမာဝဲထုံရက်ဖို့လာဗမာမှာဘလူပြိုးဘလူဆိုင်စတဲ့စိတ်ကူးရဲ့အစီအစဉ်တွေဆွဲမိမြဲဘယ်တော့မှမစဖြစ်တော့တဲ့သူ့ရဲ့ဝါဆိုင်ပြိုးရေးစီမံငေးကြီးကိုဆော့လွန်ပြီးမိသားစုထမင်းမငတ်ဖို့တခြားသူတွေလိုမျိုးကအဆက်ယုံတွေမှာအလို့သွားလို့ဖို့မိဆွေတွေကတိုက်တွန်းကြတဲ့အခါစိတ်ဆိုးမိမြဲတူတူခါခါညှိမိမြဲဒီလိုနဲ့
ငါပြတ်တဲ့ထက်ငါပြတ်လာပေမဲ့တခုသောຫນွေဥပေါင်းမှာထုံးစံအတိုင်းမြို့စစ်တော်မဝယ်နိုင်တဲ့သူကဝါဆိုင်ဖို့ရခင်းမှုမီးရှို့ပြန်တယ်အဲ့ဒီမီးနဲ့ပဲသူ့ဘဝတခန်းရခဲရတယ်ဘဝရဲ့နောက်ဆုံးအချိန်ထိဒီမီးပေါ်မှာဘွားပွင့်တွေဖွဲ့ဖွဲ့လုံးပွင့်လာမှာဆိုတဲ့စိတ်ကူးအိမ်မက်ကိုဖက်တွယ်သွားခဲ့1930ခုနှစ်မှာရေးသားခဲ့တဲ့ Asking Cat War ရဲ့ Tobacco Root War 2ကိုဆရာမောက်ထွန်းသူကဒိုးရမင်းဆိုပြီးဘာသာပြန်ထားတဲ့ War 2တပုတ်ဖြစ်ပါတယ် War 2ဆိုပေမဲ့အဲ့ဒီခေတ်အခါကရာသမားတော်သူတွေရဲ့ဘဝဖြစ်ရမှလို့အခြေခံရေးသားထားတာပါမြေကိုချင်းမြတ်လို့တဲ့မြေအပေါ်မှာတန်ရုံးစင်ကြည်ပြီးအလွန်ယုံကြည်စိတ်ချတဲ့ရာသမားတွေရဲ့ကြုံတွေ့ရတဲ့ပြဿနာပေါင်းစုံနဲ့ဘဝဒုက္ခအဖုံဖို့ကိုပြီးပြီးပြင်းပြင်းချက်မုန်းထားတဲ့ဝတ္ထုကောင်တပုတ်ဖြစ်ညှိုးဆူလိုက်ပါရစေရှင်ငြိမ့်ပါ